စစ်တွေမြို့နယ်မှာမေလ14ရက်နေ့မနက်ပိုင်းကမူရသွန်ပြီးလေပြင်းတွေတက်ခတ်လျက်ရှိကမြို့တွင်းမှာလူသွားလာမရှိသလောက်နေပါလျက်ရှိတယ်လို့ဒေသခံပရာဟိတအဖွဲ့ထံကနေသိရပါဗျ။မိုးကမုန်တိုင်းဝင်ရောက်မဲ့စစ်တွေမြို့မှာမေလ14ရက်နေ့မနက်9နာရီခွဲကျော်မှာမူရသွန်ပြီးလေတက်ခတ်လျက်ရှိကြောင်းရွှေရောင်မြတ်တာဖောင်ဒေးရှင်းထံမှစုံစမ်းသိရှိရပါဗျ။မိုးရွာတွေလေတိုက်ပါတယ်လေအရင်ကြီးတော့မတိုက်သေးပါဘူးလို့ရွှေရောင်မြတ်တာဖောင်ဒေးရှင်းမှတာဝန်ရှိသူတဦးကပြောပါဗျ။လက်ရှိမှာစစ်တွေမြို့အတွင်းလူအသွားလာနေပါလျက်ရှိပြီးပြောင်းရွှေ့ဖို့ကြံရှိနေသူတွေကိုမိသက်တပ်ဖွဲ့ဝင်တွေနဲ့ပရိုက်တာအသင်းဖွဲ့တွေကပူးပေါင်းကရွှေ့ပြောင်းပေးလျက်ရှိတယ်လို့သိရပါတယ်။အလွန်အောင်အကောင်သောဆိုင်ကလုံးမုန်တိုင်းမူခါရဲ့အပြင်ဘက်ဆုံးအဝန်းဝိုင်းဟာရခိုင်ကမ်းရိုးဒေသတွေကိုစတင်ဖြတ်ကျော်လျက်ရှိကြောင်းနဲ့မုန်တိုင်းပဟုချက်ဟာမေလ14ရက်နေ့မွန်လယ်ပိုင်းအချိန်မှာစစ်တွေမြို့အနီးကနေဖြတ်ကျော်ဝင်ရောက်မယ်လို့မူသလကခန့်မှန်းထားပါတယ်။